အလုံးမင်္ဂလာပါကျွန်တော်တို့ MNB ရောအောင်ချက်တူပါအဲဒီနေ့မှာတော့ကျွန်တော် budget phone လေးနှလုံးကို comparison လုပ်ပေးတော့ဖို့ရှိတယ်အဲတခြား phone တွေရောမဟုတ်ပါဘူး Huawei ရဲ့ Y10B နဲ့ Samsung Galaxy A11 ပေါ့နော်ပြောရမယ်ဆိုရင်ကျွန်တော်အရင်ကတော့ဒီ budget phone တွေကိုအဲညှိုးပေးဖို့ခက်တယ်ဘာလို့လဲဆိုတော့2သိန်းအောက်ဈေးတန်းဝင်ကျင်တဲ့မှာဖုန်းပြုတ်ဖို့ကလွယ်ပြီးတော့ကျန်တာများများဆဆသုံးလို့မရတဲ့ဖုန်းတွေတဲ့မှာ budget phone တွေပါတယ်ဥပမာဒီ RAM 2GB လောက်နဲ့ storage က16GB လောက်နဲ့ဆိုတော့ကျွန်တော်အဲ့ချိန်တော့တော့ budget phone တွေကဘာမှသိပ်မြန်မြန်ဆဆသုံးလို့အဆင်မပြေခဲ့ဘူးအခုဒီ officially Huawei နဲ့ Samsung တွေကလည်းသူတို့ဒီ budget phone segment ကိုတွင်းလာရပါတော့တွင်းလာတဲ့အခါမှာနှလုံးစလုံးကကျွန်တော်စိတ်ပထမအထင်တော့3သိန်းဝန်းကျင် budget phone ပေါ့အရင်အဆင်ပြေမှာမဟုတ်ဘူးဒါပေမဲ့ကျွန်တော် review ယူနေရတဲ့အခါကျတော့နှလုံးစလုံးကိုတုံးကြည့်တဲ့အခါကျတော့သူကလည်းသူအထိုက်လျောက်အဆင်ပြေနေရလေးတွေတွေ့ရတယ်အဆင်ပြေနေရလေးတွေတွေ့ရတဲ့အခါကျတော့3သိန်းဝန်းကျင်အောင်မှာဒီဖုန်းနှလုံးကိုဘယ်ဟာရွေးရမလဲဆိုရယ်လာမေးရဲ့သူတွေလည်းရှိတဲ့အခါကျတော့ဒီဖုန်းလေးနှလုံးကိုကျွန်တော် comparison လုပ်ပေးမယ်ဆိုပြီးတော့တေချာလေးစမ်းဖြစ်ခဲ့တယ်အဲ့တော့ကျွန်တော်ဒီ video မှာဒီ specification comparison ပုံစံမျိုးမဟုတ်ဘဲနဲ့ကျွန်တော်ဒီကောင်းလေးနှစ်ခုကိုနှစ်ပတ်လောက်သုံးပြီးအနေထားမှာဘယ်လိုအနေထားရရှိလဲဘယ်ဖုန်းလေးကတော့ဘယ်လိုအဆင်ပြေလဲဘယ်ဖုန်းလေးကတော့ဘယ်နေရာမှာအသာလဲဆိုတဲ့ဟာကိုကျွန်တော်ရဲ့ experience ကိုအဓိကထားယူတော့ပြောပြသွားမှာပါအဲ့တော့ဒီ A11 မှာသုံးပေးထားတာက Qualcomm Snapdragon 450 ဒီ Y10B မှာသုံးပေးထားတာကျွန်တော်ဒီ budget phone တွေမှာတော်တော်များများတွေ့ရတဲ့ processor ပေါ့နော် modern နဲ့ပိုဖြစ်လာတယ်အဲခုနောက်ပိုင်း budget phone တွေမှာသူ့ရဲ့ performance တွေကလည်းမဆိုးဘူးလို့ပြောလို့ရတဲ့ MediaTek ရဲ့ Helio P22 ကိုသုံးလာတယ်အဲ့တော့ကျွန်တော်ခုနကပြောခဲ့တဲ့အတိုင်းပဲဒီလို budget phone တွေကသူ့ထက်နှစ်ဆလောက်ဖြစ်နေတဲ့ phone တွေနဲ့ရှင်ဖိုင်နိုင်တဲ့ phone တွေမဟုတ်ဘူးအဲ့တော့ကျွန်တော်တခြားဘာကိုဆက်ကြည့်ရမလဲဆိုတော့ဒီ CPU performance ကသူမတာကိုမတာဖြစ်နေတဲ့အချိန်မှာ RAM နဲ့ ROM ကိုကျွန်တော်ဆက်ကြည့်ရတယ်ဘာလို့လဲဆိုတော့ဥပမာဒီကျွန်တော် multitasking သုံးဖို့အတွက်ဆိုရင်တော့ RAM အနည်းဆုံးတော့ 4GB လောက်ပါမှလုံလောက်တဲ့အနေထားတစ်ခုမှာဒီ A11 ကတော့ 3GB ပဲပါတယ်ဒီ Huawei Find 10B ကတော့4GB ပါလာအဲ့တော့ကျွန်တော် daily usage သုံးကြည့်တဲ့အခါမှာတော့ဒီ app launch လုပ်တာတွေဒါမှမဟုတ်ကျွန်တော် multitasking သုံးတဲ့နေရာမှာတော့ A11 တိတိတတ်တာလေးနှေးတယ်အဲ့ဒါကတော့ဒီ Y10B ရဲ့ RAM 4GB ကြောင့်လည်းဖြစ်လိမ့်မယ်နောက် storage ဘိုင်းပေါ့နော် storage ဘိုင်းမှာဒီ A11 မှာကဒီ 32GB ပဲပါတယ်Y10B မှာ 64GB ပါလာတယ်ဆိုတော့ Y10B က storage ဒီလောက်ထိပါလာတယ်ဆိုတာ budget phone တွေမှာ appreciate လုပ်တယ်အဲ့လိုပဲဒီ phone နှလုံးစလုံးက dedicated တဲ့ SD slot ပါတယ် single နှစ်ခုအပြင်ဟို SD card slot ပါထပ်ဆိုင်လို့ရတယ်ဆိုပေမဲ့လည်းတကယ်တမ်းကျတော့ဒီ external SD card ပေါ်မှာကျွန်တော် app တစ်ခုကိုတွားပြီးတော့ထားပြီးတော့ game တွေပါရဲဆိုတဲ့ဟာမျိုးကဘယ်လိုမှအဆင်ပြေမှာမဟုတ်ဘူးအဲ့တည်းဒီ bin storage ပုံများတဲ့ဟာအများကြီးပိုအဆင်ပြေလိမ့်မယ်ပုံမှန်လည်းလင်းပြောရရင်ဒီနေရာမှာတော့ performance ဘက်မှာကျွန်တော်ကတော့ Y10B ကိုပို့ပြီးတော့သဘောကျတယ်။အဲ့အပြင်ကျွန်တော်ခုနကပြောခဲ့တဲ့အတိုင်းပဲဒီကောင်းရဲ့ CPU လေးကလည်းနည်းနည်းလေး modern ပို့ဖြစ်နေတယ်။နည်းနည်းလေးနောက်ပိုင်းမှာထွက်ထားတဲ့ processor ပို့ဖြစ်နေတဲ့အခါကျတော့ Y10B ဒီနေရာမှာကျွန်တော်ရွေးချယ်ပြလို့ရနိုင်တဲ့ device တစ်ခုဖြစ်သွားတယ်။အဲ့တော့ကျွန်တော်တို့ခုစဉ်းစားမှာဒီနှလုံးစလုံးမှာ application install လုပ်ဖို့ဘာညာအဆင်ပြေပါမလားပေါ့နော်။အဲ့တော့ဒီ A11 ကျတော့ဘာမှပြောစရာမလိုဘူး။သူ Play Store ပါပြီးသားအဆင်ပြေပါပေါ့နော်။ Y10B မှာကျတော့အခုနောက်ပိုင်းဒီ PTSS ဟိုနေ့ကကျွန်တော်ပြောခဲ့တယ်အဲ့ဒါကိုကျွန်တော်ပြောနေတဲ့အပြင်ကိုကျွန်တော် daily သုံးပစ်လိုက်ရပါတော့ P40 Pro မှာကျွန်တော် daily သုံးပစ်လိုက်ရတဲ့အခါကျတော့ဒီအဲ့ PDSS ရဲ့ app search ကလည်းတော်တော်လေးကိုကောင်းတယ် application တော်တော်လေးကိုစုံတဲ့အခါကျတော့ဒီ Y10B ကလည်း application သူ့မှာဘာမှသိပြီးတော့စိတ်ပူစရာမရှိဘူးဒီနေရာမှာတော့ကိုတန်အောင်သုံးလို့ရရပါတော့ကိုကဘယ်ဟာနဲ့အဆင်ပြေမလဲဒါပေမဲ့ Huawei ဝယ်မယ်ဆိုရင်တော့ကျွန်တော်ဒီ PDSS ကိုသုံးဖို့ကတော့အကြံ suggestion လုပ်တယ်ပေါ့နော်အဲ့တော့နောက်တစ်ချက်က design ဘိုင်းဒီဇိုင်းဘက်မှာကျတော့ဒီ budget phone တွေပြီးပြီး polycarbonate body ကိုပဲတုံးလာတယ်။ polycarbonate body ကိုပဲတုံးလာတဲ့အခါကျတော့ကျွန်တော်ကဒီကြီးရဲ့အခါမှာတော်တော်များများ budget phone တွေက texture တာမထည့်ပေးနိုင်ရင်သို့မဟုတ် glassy မဆန်ရင်နည်းနည်းကြည့်ရရင် simple ဖြစ်လို့လည်းလို့မြင်တယ်။အဲ့တော့ဒီ Y10B ကျတော့နည်းနည်းလေး glassy ဆန်တဲ့ back ကိုတုံးပေးထားရဲ့ဒီ A11 ကျတော့ဘယ်လိုပြောရမလဲ။ရိုးရိုးဒီ clear look ဖြစ်တဲ့ဘက်ကိုသွားထားရပါတော့။အဲ့အပြင်ဒီ Y10B မှာရတဲ့ gradient color ရလဲတကယ် gradient ကိုကြိုက်တယ်ဒီ gradient ကို name ဖြစ်တယ်ဆိုတဲ့အတွက်ကတော့သဘောကျမဲ့ color မျိုးကြီးရှိတယ်အဲ့လိုမှမဟုတ်ဘူးကိုက clear look ဖြစ်ချင်တဲ့ဘက်ကိုသွားချင်တယ်ဆိုတော့ A11 လေးကတော့ clear look ပိုဖြစ်တယ်လို့လည်းမြင်တယ်အဲ့တော့ကျွန်တော်တို့ဒီဟာကိုခံရတဲ့ hand feeling ရဲ့ comfort ဖြစ်တဲ့အပိုင်းကိုကျွန်တော်ဆက်ပြောပြမယ်တကယ်တမ်းပြောရင်တော့ Y10B က 5000mAh power ရဲ့အတွက်နည်းနည်းလေးတော့ပိုထူရဆိုပေမဲ့တကယ်တမ်းဒီဖုန်းနှလုံးကိုအောက်မှာချပြီးတော့ဘေးကျင်းကရှင်ကြည့်တဲ့အခါမှာတော့ဘယ်ဖုန်းကပိုထူပါရဆိုပြီးအရင်တိတိတသာထူထွက်နေတာမျိုးတော့မရှိဘူးနောက်တစ်ချက်ကကျွန်တော်အမြင်နဲ့ဆုံးဖြတ်ခဲ့တော့ A11 လေးကဒီ site တွေ cut လုပ်ပေးထားရပါတော့ site တွေ cut လုပ်ပေးထားတဲ့အတွက်ကျွန်တော်ကိုင်းရတာပိုအဆင်ပြေမယ်လို့ထင်ခဲ့တယ်ဒါပေမဲ့တကယ်တမ်း daily usage အနေနဲ့သုံးကြည့်အခါကျတော့သူ့ရဲ့ဒီ site ဟို width ကကျယ်သွားတာရယ်ဒီအပေါ်ကနည်းနည်းလေးရှည်နေရတဲ့အခါကျတော့ကျွန်တော်တို့ one hand သုံးချင်တဲ့သူတယောက်တော့ကဒီလက်မကိုလိုချင်တဲ့နေရာမရောက်ဘူး touch ကကိုသွားချင်တဲ့နေရာတော့လို့မရဘူးဒီနေရာမှာထူးထူးခြားခြား Y10B ကျတော့ဟိုအကောင်ကြီးရယ်ဆိုပေမဲ့လည်း
ဒီသူ့ရဲ့ 20:9 asset ratio ဖြစ်သွားတာရဲ့နောက်ဒီပြောရမယ်ဆိုရင်ဗျာဒီ wick ကအရင်ကြီးနေတဲ့အတွက်ဒီ screen ရဲ့ banner ဆိုကျွန်တော်ကလက်ကမှီနေတဲ့အခါကျတော့ mindset ပြီးရဲ့ဒီ comfort ဖြစ်တဲ့အပိုင်းလေးကပူတာရဲ့လို့မြင်တယ်အဲ့တော့ display ဘိုင်း display ဘိုင်းကကျွန်တော်ပြောရမယ်ဆိုရင်ဒါ dot shot ပြောလိုက်တဲ့အချိန်မှာ budget phone တွေဖြစ်တဲ့အလျောက်အဲ့ဒီ HD plus resolution ကိုပဲတုံးမိထားတယ် HD plus resolution ကိုပဲတုံးမိထားတာတော့ပြဿနာမရှိဘူးပေါ့နော်ဒါပေမဲ့ဒီ phone နှလုံးမှာဒီကြီးတိုက်တာနဲ့11လေးကတော့ဒီပန်ရှိုးလေးနဲ့ဖြစ်သွားတဲ့အတွက်အမှတ်တမှတ်ပိုရတယ်ဒါပေမဲ့ဒီ Y6B မှာကျတော့ Dual Notch ဖြစ်နေတာကျတော့တမှတ်ရော့သွားတယ်ပေါ့နော်ဒါပေမဲ့ဒီ phone နှလုံးရဲ့ panel quality ကိုရှင်းကြည့်မယ်ဆိုရင် A11 ရဲ့ contrast တွေကတော်တော်လေးဖြိုတာတွေ့ရတယ်ဒါ TFT panel ကိုတုံးပေးလိုက်တာအကြောင်းလို့လဲဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်တိတ်ချတော့မပြောတတ်ဘူး display ဘက်မှာကောင်းလာပါတယ်ဆိုတော့ဒီ Samsung ကတော့ budget phone တွေမှာတော့ဒီ display ကိုခိုးထားတယ်လို့သတိထားမိတယ် Y6B ကျတော့သူလည်းအရင်ရောဆိုရွှဲတောင်းနေတဲ့ display တခုမဟုတ်တလို့ panel quality အကောင်းဆုံးတော့မဟုတ်ဘူးဒါပေမဲ့သူ့မှာဘာအားသာသွားလဲဆိုတော့ A11 နဲ့သူ့ရဲ့ brightness တွေကပိုကောင်းနေတယ်ပြောမှဆိုရင်ဗျာကျွန်တော်ဒီ direct sunlight အောက်မှာ Y6B ကတုံးလို့ပိုအဆင်ပြေလိမ့်မယ်အဲ့တော့ဒီနေရာမှာတော့ကိုကြိုက်တာကိုရွေးပါ design လေး clear ဖြစ်ပြီးတော့ modern look ဖြစ်တဲ့အောက်ကိုသဘောကျရဆိုရင် A11 လေးကတော့သူ့ဟာနဲ့သူအဆင်ပြေလိမ့်မယ်အဲ့လိုမှမဟုတ်ဘူးကိုကကိုင်းရတာ comfort level ဖြစ်တဲ့ design လေးကလည်းသူ gradient ဘက်ကိုတွားထားရတာဟာလေးကတတရရဖြစ်တယ်အဲ့အပြင်ဒီ display လေးကလည်းကျွန်တော်ဒီ outdoor မှာတုံးရတာများရဆိုတဲ့သူအတွက်ကြတော့ Y6B လေးကပိုအဆင်ပြေလိမ့်မယ်လို့မြင်တယ်အဲ့တော့ဒီ phone နှလုံးကချွတ်ချွတ်သွားတူနေတာကဒီ camera ဘက်မှာသွားတူနေတယ်လို့ပြောလို့ရတယ်အဲ့ဒီ Y6B မှာ 13 megapixel 5 megapixel 2 megapixel ပဲတုံးထားတယ်လို့ဒီ A11 မှာလည်းဒီ setup ကိုပဲတုံးထားတယ်အဲ့တော့specification တူသွားရဲဆိုတော့ကျွန်တော်ဘယ်နေရာမှာဘယ်ဖုန်းကပူတာလဲဆိုတာပြောဖို့လည်းခက်သွားသလိုကျွန်တော်ကိုယ်တိုင်ရိုက်ကြည့်ရတဲ့ experience အရာလဲဒီ A11 ကတချို့နေရာလေးမှာကောင်းတယ်ဒီ Y6B ကြောင့်လည်းတချို့နေရာလေးမှာပိုကောင်းတယ်ဒါပေမဲ့နှလုံးစလုံးကတော့နိုင်မှုမရဘူးအဲ့တော့ကျွန်တော်ဒီဖုန်းနှလုံးကိုဆုံးဖြတ်မှာ software ဘက်ပေါ့နော် software ဘက်မှာကျတော့ Samsung ကဒီ portrait ရိုက်ဖို့ကိုသူ့ရဲ့ live focus ပါလာတယ်အဲ live focus ပါလာရဲဆိုရင်လည်းကျွန်တော်ရိုက်ကြည့်တဲ့တော့ကတော့ဒါအဖြစ်လို့ပဲတို့အောင်ပြောလို့ရတယ်ပေါ့နော် Y6B မှာကျတော့ editor ကနည်းနည်းလေးပိုအားတာသွားတယ်ဘာလို့လဲဆိုတော့သူရဲ့ aperture မှုကပြောရမယ်ဆိုရင်တော်တော်လေးကိုဒီဟိုနေလက်ဆိုင်တော့ live focus ဆက်ဆိုင်တော့အများကြီးအဆင်ပြေသေးတယ်အဲ့တော့ now ultra wide camera ultra wide camera ကျတော့နှလုံးသလုံးက megapixel နဲ့နည်းသလိုတကယ်တကယ်လည်းရိုက်ကြော်လဲ lens distortion လေးရတော့နည်းနည်းလေးတော့ပါသေးတယ်အဲ့တော့ဒီနေရာမှာအတူတူပဲကျန်တဲ့ 2 megapixel depth sensor ကိုခုန portrait ပြောပြီးသားဖြစ်တဲ့အတွက်မပြောတော့ဘူးဒါပေမဲ့ဒီဖုန်းနှလုံးကတော့သူ့ဈေးတန်းလေးမှာတော့ကျွန်တော်ပြင်ရလိုက်တဲ့ camera quality လေးကတော့ mic တယ်လို့လည်းမြင်တယ်နောက်ထပ် battery ဘိုင်းပေါ့နော် battery ဘိုင်းမှာလည်းဒီ phone နှလုံးစလုံးကကွာသွားတယ်ကွာသွားတယ်ဆိုတာ Samsung မှာဒီကျွန်တော်တို့ 4000 mAh battery ကိုသုံးမိထားတဲ့အပြင်ကိုကျွန်တော်နှစ်သိန်းအောင်ဝန်းကျင် Samsung phone တွေမှာတခါမှကျွန်တော်မတွေ့ဘူးသေးတဲ့ USB Type-C ကိုသုံးမိထားတယ်အဲ့အပြင် 15W quick charge ကလည်းသူက support လုပ်ပေးထားသေးတယ်အဲ့တော့ကျွန်တော်ဒီ Y6B မှာကြတော့ 5000 mAh ကို micro USB နဲ့ပဲလာမယ် 10W ကိုပဲ support လုပ်ပေးထားတယ်ဒီနေရာမှာဘယ်ဖုန်းကအားပိုခံတယ်ဆိုတော့အဖေကတော့ရှင်းနေရပဲဘာလို့လဲဆိုတော့ကျွန်တော်ဒီ Y6B ကအင်းရမြန်ရဲ့ battery optimization ကတကယ်ကောင်းတာရောနောက်ပြီး 5000 mAh ဖြစ်နေရောအခါကျတော့ကျွန်တော်တရခွနှစ်ရက်လောက်သုံးပြီးမှအားတစ်ခါသွင်းထားမယ်ဆိုရင်တော့ AC နေလို့ရအနေထားမှာရှိတယ်ဒီဘက်က A11 ကျတော့အဲ့လိုမဟုတ်တော့ဘူးသူက 4000 mAh ပါလာတယ်ဆိုပေမဲ့လည်းတကယ်တမ်းကျွန်တော် 1UI က battery optimization တိတ်အဆင်မပြေတဲ့အခါကျတော့တရကိုနည်းနည်းလေးဘလိုပြောရမလဲတခါတလေဆိုရင်တော်တော်လေးကို on screen တိုင်းနည်းရဲ့ဘက်ကိုတော့ရောက်သွားတယ်အဲ့တော့ Samsung အနေနဲ့အဓိကထားလို့ရမှာ 1UI မှာ battery optimization ကိုဒီထက်ပိုကောင်းအောင်လုပ်ပေးဖို့တော့လိုလာပြီလို့တော့မြင်တယ် battery milliampere အများကြီးထက်တိုးအောင်လုပ်ဖို့ကဖုန်းရဲ့ design ဘာညာဖွဲ့စည်းပုံနဲ့ဆိုရင်တော့တော်တော်လေးတိုင်ပတ်သွားလိမ့်မယ်အဲ့တော့ဒီ UI optimization ကိုကျွန်တော်တို့ပို့ပြီးအသားပေးစေချင်တယ်ဒီနေရာမှာတော့ဟိုကိုကတနေ့ကုန်အဲ AC 2ရက်လောက်ဒီဖုန်းကိုတုံးမယ်တုံးပြီးမှတခါတ냐ညဘက်အိမ်အသွင်းလိုက်မယ်အဲ့လိုလူမျိုးလားဒါမှမဟုတ်တနေ့ကို2ချိန်လုံးအသွင်းလို့ရနိုင်တဲ့သူမျိုးလားဆိုတော့ကိုကိုတိုင်းပဲဆုံးဖြတ်ပေါ့နော်အဲ့တော့တနေ့ကို2ချိန်လောက်ကိုကိုတိုင်းအသွင်းလို့ရစင်ပြေတယ်ရနိုင်တယ်ဆိုရင်တော့ A11 လို့ယူလို့ရမယ်အဲ့လိုမှမဟုတ်ဘဲနဲ့ dislocate တုံးပြီးမှတခါအသွင်းမယ်ဆိုရင်တော့ Y6B ပို့အစင်ပြေလိမ့်မယ်အဲ့တော့ audio bag ကိုဆက်ကြည့်ရမယ်ဆိုတော့တေချာဒီဖုန်းနှလုံးက audio bag မှာလှည့်ကြည့်စရာမလိုဘူးတူတူပဲတကယ်တမ်းပြောရရင်နှလုံးစလုံးကအတန်းလောင်းနက်အရင်ကြီးမကောင်းဘူးတခါတလေအတန်လေးနည်းနည်းတော့ကွဲတယ်ဒါပေမဲ့ဒီ budget phone တွေမှာသူကလည်းသူနားထောင်လို့အဆင်ပြေတယ်ပြောရရင်ဗျာနှစ်သိန်းအောင် phone တစ်လုံးဒီ speaker quality ပဲရမယ်ဆိုတော့ကျွန်တော်ပြန်လက်ခံရမယ်ဆိုတော့သဘောတရားသွားတက်ရောက်တယ်ပေါ့နော်အဲ့တော့ကျွန်တော် review ကအဆုံးသတ်ဖို့အချိန်ရောက်လာပြီဒီ phone နှလုံးကပြောရမယ်ဆိုရင်ဘယ်နေရာမှာတာတယ်ဘယ် all rounder မှာပိုကောင်းတယ်ဆိုတာမျိုးထက်ကျွန်တော်ကတော့ဒီကြည့်နေတဲ့သူကိုဘယ်နေရာမှာငါတော့မဲ့ feature တွေကဘယ် phone ကပိုအဆင်ပြေလဲဆိုတာလေးကိုတခြားကြည့်ပြီးရွေးစေချင်တယ်ကျွန်တော် personally recommend တလုံးပေးပါဆိုရင်တော့ကိုက brand အဆွဲမရှိဘူးဆိုရင်တော့ကျွန်တော်က Y6B လို့ပို့သဘောကျတယ်လို့ပြောရင်အဆုံးထိကြည့်ပြတဲ့ကျေးဇူးအများကြီးတင်ပါတယ်ဗျ။